မရှင်ကျွန်တော်ကတော့မရှင်လို့ခေါ်တာဒါပေမဲ့ဒီကောင်းလေးကအသေးစပတ်မှာအကုန်ပေးပြီးသားဒီ 3D စိတ်ပိုင်းတွေပါလေ open source နေနဲ့ပေးပြီးသားကိုကျွန်တော်ပြင်ဆင်တာဖြစ်တယ်ဒီဟာလေးဆို 3D print နေနဲ့ printer နဲ့ 3D printer နဲ့ထုတ်ထားတဲ့စိတ်ပိုင်းတွေပြင်ဆင်ပြီးတော့ထုတ်ထားတာပေါ့အာဟိုအပြင်မှာဝယ်လို့ရတယ်အပြင်မှာဝယ်မယ်ဆိုလို့ရှိရင်ဒေါ်လာ300လောက်ကျလိမ့်မယ်ဒါပေမဲ့ကိုယ့်ကိုဆင်လိုက်တော့ open source ကိုဆင်လိုက်တော့အဲမြန်မာဝေမြန်မာဝေတသိန်းကျော်ပဲကျတယ်ပေါ့မြန်မာဝေတသိန်းဝန်းကျင်တော့ပဲကျတယ်တသိန်းဝန်းကျင်တော့ပဲကျပြီးတော့ပုံတွေအကုန်လုံးကိုဆွဲနိုင်တယ်ဟိုဓာတ်ပုံနေဆိုလို့ရှိရင်ဓာတ်ပုံနေဆိုလို့ရှိရင်စကပ်ဖိုင်ပြပြောင်းပြီးတော့မှဂျီကိုဖိုင်ထပ်ပြောင်းရတယ်ဂျီကိုဖိုင်ထပ်ပြောင်းပြီးတော့ကွန်ပျူတာတွေရောကွန်ပျူတာတွေဂျူးနဲ့ဆက်မယ်ဆိုလို့ရှိရင်အဲတကောင်တည်းဘဲပုံမျိုးဆိုသူဆွဲနိုင်တယ်ဒါကတော့သတင်းကျုပ်ကလေးတွေလက်တော်လှပြီးဆော့တယ်လက်တော်တွန်းလှပြီးဆော့တဲ့ဟာတွေပေါ့ပြောင်းနေပါချောင်းနေဟာလေအာအဲ့ဒါကိုကျွန်တော်ကဆိုပြောရမယ်ဖုန်းကနေထိန်းပြီးတော့သူကသူသွားလို့ရလားဆိုပြီးတော့စဉ်းစားကြည့်လိုက်တယ်ရမယ်ထင်တယ်ပြီးတော့ကျွန်တော်လည်းလုပ်လို့ရတယ်ထင်လို့နောက်ကနေပြီး 3D print လေးလုပ်ပြီးတော့ frame တစ်ခုဆောက်လိုက်တယ်အဲမှာစက်ပစ္စည်းပိုင်းထိကြထည့်လိုက်တယ်ထည့်ပြီးတော့အာဖုန်းနဲ့ထိန်းလို့ရပါပေါ့အဲ့လိုဖြစ်အောင်လုပ်ဖို့အဲ့လိုရသွားတာပေါ့အာနောက်ကြတော့ဒါကသွားမယ်ဆိုလို့ရှင်ဒီနောက်ကဒီမော်တာကနေပြီးစမ်းဒီမော်တာကနေတွန်းပေးတာအဲ့ဒီမော်တာကနေတွန်းတော့မှ direction တွေပွေ့ခြင်းလည်းဆိုလို့ရှင်ဘယ်ဘက်ပွေ့မလဲဆိုရင်ဒီလိုလှည့်တယ်လို့လှည့်တယ်အဲ့ဒါလေးလုပ်ပေးတယ်အဲ့လိုထိန်းတော့မှဖုန်းကနေတစ်စက်ကထိန်းတယ်ဖုန်းဝဆိုင်ရဟာ2019ခုနှစ်တည်းကဝါသနာရှင်လူငယ်တွေပေါင်းပြီးစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ပြုလုပ်ဖန်တီးရတာဝါသနာပါတဲ့လူငယ်တွေကိုနေလှည့်ပြီးအခမဲ့သင်တန်းပေးတာရှိသလိုပညာကြီးယူပြီးသင်တဲ့သင်တန်းတွေကိုလည်းဖွင့်လှစ်ထားပါတယ်။ဖိုးဝါဆိုင်ရဲ့အကြောင်းကိုတော့ဖောင်ဒါဖြစ်တဲ့ကိုကောင်းထက်ထွန်းကအခုလိုပဲပြောပြပါတယ်။အကြောင်းပြီးတော့တခြားအလုပ်တွေလုပ်မယ်ဆိုရင်ဒီကျွန်တော်ဝါသနာပါတဲ့3-4နှစ်လောက်လာတဲ့အပိုင်းတွေကိုဆွလုပ်ရမှာကြောက်တာ။ကြောက်တဲ့အခါကျတော့ကျွန်တော်ကတကယ်ချင်းတချို့နဲ့ပေါင်းပြီးတော့ဒီ Power Science ဆိုပြီးတော့တီထောင်လိုက်တာ Power Science ရဲ့ကျွန်တော်တို့ရည်ရချက်ပါနော်ရည်ရချက်ကတော့ကျွန်တော်ကဘယ်လိုဖြစ်ချင်တာလဲဆိုတော့ဒီ Embedded System အပိုင်းပေါ့ Embedded System ဆိုတော့ကျွန်တော်လုပ်နေတဲ့ဆိုတာ Embedded System လို့ဟိုပြောလို့ရတယ်ပြောလို့ရတယ်ဆိုတော့ Embedded System ဆိုတာကြောင့်ကျွန်တော်ကအကြံပေးအဖြစ်ပြောမယ်ဆိုရင် Software နဲ့ Hardware နဲ့ပေါင်းပြီးတော့ပစ္စည်းတစ်ခုကိုရည်ရွယ်ချက်တစ်မျိုးတည်းအတွက်ထုတ်လုပ်ပြီးအသုံးချတဲ့ပညာရည်ပေါ့နော်ကျွန်တော်အကြံမြင်နားလေတာကတော့ဒီလိုမျိုးပဲအဲကြောင့်ဒီ embedded system ဘိုင်းမှာကျွန်တော်တွေပြည်တွင်းမှာလည်းကျွန်တော် community တကောင်းကောင်းလည်းဖြစ်ချင်တယ်နောက်တစ်ခါကျွန်တော်ကြီးဖြစ်ချင်တာဆိုရင်ကျတော့လူငယ်တွေပေါ့လူငယ်တွေအားလုံး mega space တစ်ခုတည်ထောင်ချင်တာလူငယ်တွေကိုယ့်ကိုပစ္စည်းတွေမဝယ်နိုင်ဘူးပညာရည်တွေလည်းအချင်းချင်းမိမြန်းချင်တယ်သင်ချင်တယ်ဆိုရင်ဒီဘာမှဝယ်စရာမလိုဘူးမေဂါစပိတ်တစ်ခုလာခဲ့လိုက်ဒီမေဂါစပိတ်မှာဝင်ကြီးတွေလည်းပေးကောင်းပေးရလိမ့်မယ်အသုံးပြုကားတွေလည်းပေးရင်ပေးရလိမ့်မယ်ဒါပေမဲ့ဒီမှာပစ္စည်းတွေအားလုံးထောက်ပံ့ထားမယ်ပေါ့နော်အဲ့တော့နေရာကျကျဝန်းဝန်းနဲ့အဲ့လိုမျိုးစပိတ်တစ်ခုကျွန်တော်တို့တည်ထောင်ချင်တယ်နောက်တစ်ခါကျွန်တော်စီးပွားရေးအရဆိုရင်တော့ကျွန်တော်တွေproject ကောင်းကောင်းတစ်ခုဖြစ်လာခြင်း ਨੇ အဲ့တော့ဒီဖိုးကတည်ထောင်တာလည်းကျွန်တော်ဆိုရင်အခုနှစ်နှစ်ထဲဝင်လာပါပြီနှစ်နှစ်ထဲဝင်လာပြီဆိုတော့ကျွန်တော်ဒီထက် product မျိုးဆန်ဆန်ထုတ်နိုင်အောင်လို့တော့စက်ပြင်ဆင်ရမှာပေါ့ဝါသနာကတော့ကျွန်တော်တို့ဒီအရဆိုရင်လည်းဟိုကျွန်တော်မေဂျာမတူကြအောင်မေဂျာမတူဆိုကျွန်တော်ဆိုရင် mechanical ဘိုင်း mechanical ဘိုင်းနဲ့ electronic ဘိုင်းကြီးကိုကျွန်တော်လောက်တယ်ပေါ့နော်နောက်တစ်ခါခုနညီလေးမောင်စောတို့နောက်တစ်ခါအောင်မြတ်ကိုတို့သူတို့ဆိုရင်လည်းအောင်မြတ်ကိုကတော့သူကတော့ mechatronic major ပဲအဲ့တော့မောင်စောဆိုရင်ကြောင့်သူက geology geology ဒါပေမဲ့သူကဒီ electronic ဘိုင်း programming ဘိုင်းကိုဝါသနာကြီးတဲ့အခါကျတော့သူဒီဘက်ကိုရောက်လာဒီဘက်ကိုရောက်လာဆိုတော့ဟိုကိုဘိုင်းကိုကဘာ major လဲline မတူဘူးလားငါ line ကြောင်နေပြီလားဆိုတဲ့အတွေးတွေထက်ပေါ့နော်ဟိုကိုဝါသနာပါတာကိုကစူးစိုက်ပြီးတော့ဒီဘက်ကိုဝါသနာပါရဆိုရင်လည်းစမ်းကြည့်စေချင်တယ်။တော့ smart home ပဲ smart home မှာဒီအိမ်အားကြတော့လေဆာကတ်တင်ဖြတ်ပြီးတော့ demonstration ပြလို့ရအောင်လို့ယူထားဟိုမီလုံးလေးလုံးကျွန်တော်တက်ထားပြီးတယ်နောက်တစ်ခါကျတော့အိမ်ထဲမှာtemperature sensor ရှိမယ်နောက်တစ်ခါဒီမှာကျတော့ကင်မရာကျွန်တော်တက်ထားကင်မရာတက်ထားဆိုတော့ဟိုအိမ်ရှေ့ကနေပြီးတော့ခေါလောက်တီးလို့ဟိုကထွက်ကြည့်စရာမလိုဘဲနဲ့ဘယ်သူလဲဆိုတော့ smart phone ကနေပြီးတော့လန့်ပြီးတော့ဘယ်သူလဲလို့ကြည့်လို့ရအောင်ပေါ့နော်ကိုကွန်ထရိုးလို့ရတဲ့ဒါ web interface ပေါ့နော်အဲဒါဆိုရင်ကျွန်တော်က red led ကို red light ကိုဖွင့်မယ်ဆိုရင်ဒါဆိုရင် red on off ဒါပါကြတော့